ဒီတစ်ခေါက်မှာတော့လွယ်လွယ်ကူကူလေးလိုက်ထိုးလို့ရတဲ့ကောင်းစော့လေးကိုထိုးပြသွားမယ်နော်အားလုံးပဲမင်္ဂလာပါ KTA Crochet YouTube Channel နဲ့ Facebook Page ကနေပြီးတော့ပြန်လည်ជួសလိုလိုက်ပါရနော်ဒီတစ်ခေါက်မှာတော့ဒီကောင်းစော့လေးသင်ပေးဖို့ရွေးချက်ဖြစ်ပါတယ်နော် ဒီကောင်စော့လေးထိုးမဲ့ဆိုရင်တော့ခြီကတော့ microton 5 line ဒီသုံးယောင်ကိုသုံးထားတာဗောနော်။တုံးလုံးလုံးဒီလောက်ပို့ပါတယ်เนาะ။ side ကတော့3.5 mm ကိုသုံးပြီးတော့ထိုးပြထားပါတယ်။ပြီးတွိုင်းရင်တော့ဒီကျည်ဒီအလှကျည်ဒီလေးနှစ်ခုလို့မယ်เนาะ။ဒါဆိုရင်တော့ဒီကောင်စော့လေးစပြီးတော့ထိုးကြည့်အောင်เนาะ။အရင်ဆုံးဖော့မီလေးတွေအရင်ထိုးရမှာဗောနော်။ အကြီးအတွက်အကြတော့ဆောင်းမဲသူရဲ့နှစ်ဖူးမှတိုင်းပြီးတော့ကြိုက်သလောက်ထိုးလို့ရပါတယ်เนาะဒီမှာကတော့ဖုံမီကို80လောက်ထိုးထားပါတယ်เนาะပြီးသွားရင်တော့ပထမဆုံး chain အပေါက်မှာရှက်ကော်နဲ့ chainId ရမှာဖြစ်တဲ့အတွက်အောက်က chain ချိုးကိုမလိမ်အောင်သတိထားပေးပါเนาะပထမဆုံး chain အပေါက်ထဲမှာအထည့်ပြီးတော့ချီယူလာပြီးတော့ရှက်ကော်နဲ့ chainId လိုင်းမယ်เนาะပြီးရင်တော့နောက်တစ်စစ်တက်ဖို့အတွက် chain ကို၃ခါထိုးပေးရမယ်เนาะ1 2 3 ချင် or less or less းတုံးခထိုးပြီးသွားရင်တိုင်ရှည်လေးတွေပဲထိုးมาဆိုတော့အမပါရင့်မယ်စစောကရှော့ကောချိန်ထားတဲ့ပရမစုံပေါက်มาပဲဒီတိုင်ရှည်လေးကိုအနောက်ကပုံနေတဲ့ခြీစောက်ကိုသိမ်းပြီးတော့တိုင်ရှည်လေးတစ်တိုင်းထိုးမယ်နော်တိုင်ရှည်ထိုးနည်းကိုအသေးစိတ်တော့မပြောတော့ဘူးပေါ့နော်တပောက်ကိုတိုင်ရှည်တတိုင်းတတိုင်းစီနဲ့အောက်မှာချိန်က80ဆိုတော့တိုင်ရှည်အရေအတွက်80ဖြစ်သွားမှာပေါ့နော်ဒီနေရာမှာကတော့ တို့ထိုးရမယ်စိုက်ပုံမှုတီးပြီးတော့ချိန်းအကြီးအတွက်ပုံမှုတီးပြီးတော့တိုင်ရှည်အကြီးအတွက်လည်းမတူလောက်ဘောเนาะဒါဆိုရင်ဒီနေရာမှာပထမအစအနေနဲ့တိုင်ရှည်လေးတွေကိုပဲအဲဒီဖို့မီတစ်ခုတပောက်ကိုတိုင်ရှည်တစ်တိုင်တစ်တိုင်စီနဲ့ဒီလိုတပတ်လေလုံးဘောเนาะထိုးလာပြပါเนาะအဆုံးရောက်ပြီဆိုရင်တော့ပထမဆုံးထိုးခဲ့တဲ့တိုင်ရှည်ရဲ့ထိပ်မှာဘောเนาะတိုင်ရှည်ရဲ့ထိပ်တဲ့တဲ့မှာရှက်កော်နဲ့ချိတ်လိုက်မြဲ ပြီးသွားရင်ဒီမှာနောက်တစ်အောင်ချိန်မှာဖြစ်တဲ့အတွက်ပန်းအောင်ချီစာလေးကိုယူလာပြီးတော့ဒီအပေါက်တဲ့ကိုဆွဲသွင်းလိုက်မြယ်เนาะဆွဲသွင်းလိုက်မြယ်ပြီးရင်တော့ဒီအဝိုင်းအောင်ချီစာလေးကိုတင်းတင်းလေးဆွဲပေးပါเนาะပြီးရင် chain 1 2 3 chain 3ခါထိုးပြီးသွားရင်အမှရစ်မြယ်ဒီပရမဆောင်တိုင်ရှည်ရဲ့ထိပ်မှာတိုင်ရှည်လေးတစ်တိုင်စထိုးမြယ်အဲ့လိုထိုးရင်အောက်ကအနာသိမ်းပြီးပေါ့เนาะဒီအောက်က ဒုတိယအတိုင်းမှာကြာတော့ဘန်းအောင်ချီစားကိုပဲအနာသိမ့်မယ်နော်ဘန်းအောင်ချီစားကိုပဲအနာသိမ့်မယ်အဝါကိုမသိမ့်ဝအောင်နော်ဒါဆိုရင်ဒီလိုပဲတတိုင်းပေါ်တတိုင်းဆစ်ပြီးတော့တိုင်းရှည်80ပေါ့နော်အဲ့လိုမျိုးဆက်ပြီးတော့ထိုးသွားပေးပါနော်ခေါင်းစော့လေးဖြစ်တဲ့အတွက် చి చి လေးထိုးရမှလို့ဘွဖွားလေးပဲထိုးမယ်ဆွဲလို့ကောင်းအောင်ပေါ့နော်ဒါဆိုလို့ရှိရင်တော့ဒီလိုမျိုးတပတ်လေလုံးဆက်ထိုးပေးပါနော် အစုံရောက်ပြီဆိုရင်တော့ပထမဆုံးတိုင်စီရဲ့ထိတ်မှာရှက်ကောနဲ့ချိန်မြဲနောက်တစ်ရံပြောင်းဖို့အတွက်နောက်ထပ်အပြာရောင်ခြည်လေးယူလာမယ်ဒီအပေါက်တွေကိုထည့်လိုက်မယ်ပန်းရောင်ခြည်စကိုတင်တင်ဆွဲမယ်ချိန်ကိုတ2 3သုံးခါထိုးမယ်အဲ့မှာရိပ်ပြီးတော့ပထမဆုံးတိုင်စီရဲ့ထိတ်မှာဒီကြိုးစာ၃ခုလုံးပေါ့နော်အပြာရောင်အဝါရောင်ပန်းရောင်ရော၃ခုစလုံးကိုပထမဆုံးတိုင်နဲ့ တိုင်တိုင်ရှီမှာစပြီးတော့တိန်လိုက်มาဗောเนาะတိုင်ရှီတတိုင်းထိုးလိုက်တယ်နောက်ထပ်တိုင်ရှီမှာကြတော့ဒီအပြာရောင်ကိုပဲအနားတိန်တော့มาဗောเนาะအပြာရောင်ဂျိုးစံကိုပဲတိန်ပြီเนาะကြံနေနှစ်อย่างကိုတိန်စရမှာလို့သိဦးဗောเนาะဒီလိုပုံစံမျိုးပဲအပြာရောင်အပြာရောင်ခြీစံနဲ့တိုင်ရှီလေးတွေတပတ်လည်လုံးတတိုင်းပေါ်တတိုင်းဆစ်ပြီးတော့ထိုးသွားပြီဗောเนาะအစုံရောက်ပြီဆိုရင်တော့ပထမဆုံးတိုင်ရှီရဲ့ထိပ်မှာရှက်ကော်နဲ့ချိတ်မယ် ပြီးတော့ရင်အောက်ဆုံးကအဝါရောင်ခြీစားနဲ့ပြန်ဆ့မှာပါနော်အဝါရောင်ခြీစားကိုယူမယ်ဒီခွင်းလေးတွေကိုအဝါရောင်ခြీစားကိုဆွဲသွင်းလိုက်မယ်နော်ပြီးရင်အပြာရောင်ခြీကိုတင်းတင်းလေးဆွဲလိုက်မယ်ချင်းသုံးခါပုံမှန်ပြန်တက်မှာပါနော်1 2 3ပြီးရင်ပထမဆုံးအဝါရောင်အတိုင်ရှိကိုဒီခြీစားလေးတွေအားလုံးတစ်ချက်တင်လိုက်မှာပါနော်ပထမဆုံးအတိုင်ရှိရဲ့ထိပ်မှာ အောက်မှာရှိတဲ့ခြీစာနှစ်ခုပေါ့เนาะခြీနှစ်ရောင်ကိုတင်လိုက်မြဲဒုတိယအတိုင်းမှာကြာတော့တင်စရမလို့တော့ဦးเนาะဒီလိုမျိုးပဲတတိုင်းပြီးတတိုင်းဆက်ပြီးတော့ထိုးတွားရမှာပေါ့เนาะအတန်းအတိုင်းတိုင်အကြီးအတွက်ပြေပို့တော့လို့မယ်เนาะလေးတောက်လေးဖြစ်နေအောင်လို့ပေါ့เนาะဒီပုံစံအတိုင်းအတန်းရေမြများလေးဆက်ပြီးတော့ကိုလိုခြင်းလောက်ပေါ့เนาะဆက်ထိုးလို့ရပါတယ်เนาะဒီမှာတော့ဆက်၆တန်းနဲ့ရက်ထားတာပေါ့เนาะအဝါနဲ့စပြီးတော့အဝါနဲ့ပြန်ပြီးတော့အစုံတက်ထားတာပေါ့เนาะ ဒီပထမဆုံးတိုင်ချိန်ရဲ့ထိပ်မှာရှက်ကော်နဲ့ချိန်မြေပြီးသွားရင်ချိန်တခါထိုးမယ်ပြီးရင်တော့ဒီလိုလေးပေါ့เนาะခောက်လိုက်ဒီရှက်ကော်ချိန်ထားတဲ့နေရာလေးကိုဒေါင်းညရာလေးမှသာပြီးတော့ဟိုဘက်ဒီဘက်ကိုတိတ်ပြီးတော့၆မှာပေါ့เนาะဒီလိုအက်ထိုးလိုက်မျိုးချီယူလာမျိုးရှက်ကော်လောက်မယ်ချိန်တခါထိုးမယ်နောက်တစ်ပောက်မှာလည်းအရှိရအောင်အရောပအောင်အက်ကိုထိုးမယ်ချီယူလာမျိုးရှက်ကော်လောက်မယ်ချိန်တက်ခါချိန်တခါထိုးမယ် ကဖက်စလုံးကိုရှက်ကော်နဲ့ချိန်မြဲချိန်တစ်ခါထိုးမယ်နောက်တစ်ပောင်းမှာရှက်ကော်နဲ့နှစ်ခုစလုံးပူပြီးတော့ရှက်ကော်နဲ့ထိုးမယ်ချိန်တစ်ခါရှက်ကော်ချိန်တစ်ခါရှက်ကော်နဲ့ဒီလိုမျိုးနှစ်ခုစလုံးကိုပိတ်သွားမှာပေါ့နော်ဒါဆိုရင်တော့ဆက်ပြီးတော့အဆုံးထိပေါ့နော်၆လာပေးပါနော်အဆုံရပြီဆိုရင်တော့ချီရှိရှိလေးဖြတ်ပြီးတော့အနာသိမ့်ပေးရမယ်နော် အဝိုင်းအောင်ခြీစာဖြစ်တဲ့အတွဲအနာသိမ်းတဲ့အခါမှာအဝိုင်းအောင်ခြీစာထိုးထားတဲ့နေရာမှာပဲခြీကိုအနာသိမ်းပေးပါနော်။အရင်ဆုံးဟုတ်ဘက်ကိုအက်ကိုအရင်ထိုးလိုက်ပါပေါ့နော်။ပြီးရင်ဒီဘက်ကိုပြန်ကိုေးလာလိုက်ပါပေါ့နော်။ဒါဆိုတော်ရုံတူကပြန်ပြီးတော့မပြေထွက်ဘူးပေါ့နော်။ဒီလောက်ဆိုလို့ရှိရင်ခြీဖြက်လို့ရပါပြီနော်။ပြီးသွားရင်တော့အတွင်းဘက်ကိုလှမ့်ပေးပါနော်။စစောတုန်းကခြీစာလေးတွေကျန်နေသေးတယ်ဒီခြీစာနှစ်ခုကိုလည်းအတွင်းဘက်မှာအနာသိမ်းပေးရမှာပေါ့နော်။ အပြာရောင်ခြိစပ်ကိုအပြာရောင်မှာဒီလိုအသွားတစ်ခါအပြောင်းတစ်ခါအနာသိမ့်ပြိ့မြဲဒါကအပြာရောင်ခြိစပ်ဖြစ်တဲ့အတွက်အပြာမှာအနာသိမ့်တာဗောနောပြီးသွားရင်ပန်ရောင်ကိုလည်းအဲ့ဒီပုံစံအတိုင်းပဲပန်ရောင်လေးနေရာကိုခေါ်သွားပြီးတော့ပန်ရောင်တဲမှာပဲအသွားတစ်ချက်အပြောင်းတစ်ချက်ဗောနောကြက်ကြက်လေးဖြစ်နေအောင်ပြန်ပြီးတော့မပြောက်ထွက်အောင်ဗောနောအနာသိမ့်ပြိ့ရပါပြီနော် ပြီးသွားရင်တော့ဒါလေးကိုပြန်လှန်လိုက်မယ်နော်ပြန်လှန်ပြီးသွားရင်အလှပဲပဲချမ်းမှာထားမလဲအလှထားမယ်ဘက်ကိုပြန်လှဲ့ပြီးတော့ဒီကျယ်သေးလေးတွေကိုတက်မှာပေါ့နော်ကျယ်သေးမရှိဘူးဆိုရင်ဒီ down လားလေးကိုတြိဂံပုံစံ၊ rectangle ပုံစံလေးပေါ့နော်၆မယ်ဆိုလဲရပါတယ်နော်ကျယ်သေးလေးကိုကြတော့ဒီအဝိုင်းအောင်တန်းလေးတွေထဲမှာပေါ့နော်ဒီ micro cotton ချီတပင်ပဲယူထားတာပေါ့နော်တပင်ပဲကိုပဲနှစ်ပင်ပူးလိုက်ပြီးတော့ပေါ့နော်ဒီနေရာလေးမှာဟိုဘက်ဒီဘက်၆မှာပေါ့နော်ဒီလိုပုံစံမျိုး အဝါရောင်ပါပဲတွေ့ချုပ်မယ်အဝါရောင်နေရာမှာ၆မှာဖြစ်တဲ့အတွက်ကြောင့်အဝါရောင်ချီစကို၃လိုက်တာပေါ့နော်ဒါဆိုရင်ဒီလိုပုံစံမျိုးနှစ်ခေါက်သုံးခေါက်လောက်ဒီကျည်ဒီလေးမှာပဲအပေါထိုးအထိုးနဲ့ပဲချုပ်သွားပြန်ရပါပြီနော်ဒီနေရာမှာဒီကျည်ဒီမှာမဟုတ်ဘူးပေါ့နော်တခြားကိုကြိုက်တဲ့ကျည်ဒီလေးတွေ၃လို့ရတယ်ဒါမှမဟုတ်ရင်လည်းဒီတိုင်းလေးပဲခြည်နဲ့ပဲပေါ့နော်အပွေတစ်ခုခုထိုးပြီးတော့ဒီနေရာလေးမှာ၆မှာဆိုရင်လည်းရပါတယ်နော် အနားတိုင်းတဲ့အခါမှာတော့ဒီအနောက်နာလေးမှာဒီလို၃ခါလား၄ခါ၃ခါလားပတ်ပြီးမှဒီလိုတစ်ချက်တင်းတင်းလေးဆွဲမယ်နော်ပြီးသွားရင်ဟိုဘက်ချန်တော့ကိုတစ်ခါထပ်ပြီးတော့အနားသိမ်းသွားပေးပါပေါ့နော်။အမတစ်ချက်နောက်ထပ်တစ်ချက်လောက်ထပ်ပြီးတော့အနောက်နာလေးကနေပြီးတော့၆ပေးပါပေါ့နော်။၆ပြီးသွားရင်တော့ဒါခြစ်ပြက်လိုက်လို့ရပါပြီနော်။ကြံတဲ့တစ်ဖက်ကိုလည်းဒီပုံစံတိုင်းပဲအဲ၆လို့တက်မယ်လို့ထင်ပါတယ်နော်။နှစ်ခု၆ပြီးသွားတဲ့အခါကျရင်တစ်ခါပြန်ကြည့်မယ်နော်။ แกราโซยเนาะ network 1000000เนี่ยคอนโซลนี่ถลุลงไปบีบีเนาะอารมณ์เลยไลฟ์ถูย่าตาซิมเปียจาบาซิเนาะนาววิดีโอนี้มาเปลี่ยนตรีจามาเนาะ